လူရင်းနေပဲလေမိသားစုလိုဖြစ်နေတာပဲဆိုပြီးတော့ရင်ပတ်ကြီးနဲ့ရင်ပြီးတော့ပေါင်းလိုက်ရတာအနစ်နာခံလိုက်ရတာဆရာသားတောင်မချန်ထားမိလိုက်ဘူးဒါပေမဲ့ပြန်ရလိုက်တဲ့ရလဒ်တွေကိုချိန်ကြည့်လိုက်တဲ့အခါကျတော့ကိုယ့်အပေါ်မှာလူဘာဝသွားတဲ့လူတွေကအခက်များများရဲ့အာမနာရှာမကြိုးဒုက္ခပေးသွားတဲ့လူတွေကခက်များများရဲ့ပါဒါပေမဲ့လည်းငါမကောင်းခဲ့လို့မကောင်းတဲ့လူနဲ့တွေ့ရလေခြင်းလို့လည်းစိတ်ကိုအကျဉ်းချင်းဖြေသိမ့်ပါတယ်ကြည်လဲကြည်နှက်ပါတယ်မကြည်နှက်လို့လည်းမရဘူးလေကျေးဇူးလဲတင်ပါတယ်တင်ကားစာတွေပေးသွားတဲ့အတွက်လူရင်းတွေထိုးတဲ့ဓာကပို့ပြီးတော့နဲ့တယ်ဆိုသလိုပဲမှန်ပါတယ်လူရင်းတွေဆိုတော့ကိုယ့်ရဲ့ပျော့ကွက်တွေကိုယ့်ရဲ့ဟာကွက်တွေကိုယ့်ရဲ့အားနည်းချက်တွေကိုသိနေတာအဲ့ဒီတော့စိတ်တိုင်းကြအနီးကအယုံသွင်းပြီးတော့မှထိုးသွင်းသွားရတာဆိုတော့ဒဏ်ရာနဲ့တာလဲမဆမ်းပါဘူးလေတို့တွေကလူဘဝမှာကျင်လည်နေကြရတာဆိုတော့ကိုယ့်ရဲ့ဘေးမှာအဖော်ကောင်းတစ်ယောက်တော့ရှိဖို့လိုတယ်ဆိုပြီးတော့အဖော်ဆိုရင်သိမ့်မြင်ကြတာအဖော်ကောင်းဆိုတာကလည်းတကယ်ကိုမှကိုချင်းသီလကောင်းပြီးတော့မေတ္တာအားရှိတဲ့လူစေရနာအားကောင်းတဲ့လူကိုချင်းသီလကောင်းတဲ့လူကိုမှအဖော်ကောင်းလို့ခေါ်တာလေအဲ့လိုမှမဟုတ်ဘဲနဲ့ကိုယ့်ရဲ့အားနည်းချက်တွေကိုယ့်ရဲ့ချွတ်ယင်းချက်တွေအတွင်းရေးတွေကိုဖော်ပြီးတော့မှနင်းပြီးတော့မှကိုယ့်ကိုဒုက္ခရောက်အောင်လှုပ်သွားတဲ့လူမျိုးကိုတော့ဖော်ကောင်းနှစ်ဖက်ချုံဒုက္ခပေးတဲ့လူလို့ခေါ်တယ်။ဒါကြောင့်ဘဝမှာဘယ်အဖော်ကိုမှမမက်ပါနဲ့။ဘဝရဲ့အဖော်ဘယ်သူမှမရှိခြင်းနေပါစေ။တရားအဖော်သာရှိအောင်လုပ်ပါ။တရားအတိတွေသိအောင်သာကြိုးစားထားပါ။အဲ့ဒီတရားအတိကပဲအရာရာကိုကြော်ဖြတ်နိုင်ပါလောကရန်တွေကိုရင်ဆိုင်နိုင်ပါနှလုံးစိတ်ဝမ်းအေးချမ်းကြ